ထိုင်းတာမိုင်ဆူရတ်ထာနေခရိုင်ချားယားမြို့နယ်ထဲမှာမလေးရှားနိုင်ငံကိုဆက်သွားမဲ့တရားမဝင်မြန်မာနိုင်ငံသား112ဦးဖမ်းဆီးခံရတယ်လို့မတ်တီချွန်ထိုင်းသတင်းမှာဖော်ပြပါရယ်။ဇွန်လ17ရက်မနက်9:00ခွဲလောက်ကဆူရတ်ထာနေအဝေးပြေးလမ်းရဲတပ်ဖွဲ့ဝင်တွေဟာလက်မကြီးပေါ်မှာတာဝန်ထမ်းဆောင်စဉ်အမှတ်41လက်မကြီးဘက်ကို6ဘိုင်းဟီနိုကားကြီးတစ်စီးမောင်းဝင်လာကြောင်းအဲ့ဒီကားနောက်ခံမှာမုကနဲ့အုပ်ထားပေမဲ့လေဝင်ပေါက်ဖွင့်ထားလို့မတင်ကြတာနဲ့အနောက်ကလိုက်သွားခဲ့တယ်လို့အဝေးပြေးရဲတပ်ဖွဲ့ကသတင်းထောက်ကိုပြောပါရယ်။နောက်ခံမိုးကကိုလက်ကြည့်လိုက်ရမှာလူတွေပြေးတိတ်ပြီးလိုက်ပါလာကအမျိုးသား89ဦး၊အမျိုးသမီး22ဦး၊စုစုပေါင်း112ဦးရှိပြီးအဲ့ဒီထဲမှာကလေးတစ်ယောက်ပါလာကြောင်းနဲ့အလုံးနီးပါးအထောက်အထားမရှိ၊တချို့ကပတ်စပို့ရှိပေမဲ့ထိုင်းဝင်ခွင့်ဗီဇာတော့မထုတ်ထားဘူးလို့ပြောပါရယ်။ဂျမောင်းရဲ့ဖွင့်ဟဝင်ခံချက်အရအဲ့ဒီလူတွေကိုကကြနာပူရီခရိုင်၊စံခလာပူရီမြို့ကနေထိုင်းတောင်ပိုင်းစွန်ခလာခရိုင်ဟဲ့ရိုင်မြို့ကိုပို့ပေးဖို့အမည်မသိသူတို့က LINE application ကနေဆက်သွယ်လာပြီးဥဆောင်ကဘတ်5000ပေးမယ်ဆိုတာကြောင့်ပတ်စံများများရတဲ့အတွက်လက်ခံကသွားကြုံကြောင်းပြီးရင်သူတို့မလေးရှားဘက်ကိုဆက်သွားမှာဖြစ်ပြီးသူ့အနေနဲ့ဒါဟာပထမဆုံးချိန်ကျွလွန်ကျင်းတာဖြစ်ပြီးအတိုင်းဆိုရင်တော့သူဟာထိုင်းမြောက်ပိုင်းကအသင်းတွေတောင်ပိုင်းကိုပို့ပေးတဲ့အလို့သာလုပ်တယ်လို့ဝန်ခံသွားပါတယ်။တာဝန်ရှိသူကသူတို့အားလုံးကိုလာဝကဥပဒေနဲ့အရေးယူဖို့ဆူရတ်ထာနေအဝေးပြေးရဲစခန်းမှာထိန်းသိမ်းထားတယ်လို့ဒီမှာဖော်ပြထားပါရခင်ဗျာ AR တိုင်းအတွင်းမှာပြီးခဲ့တဲ့6လတာအတွင်းတုံးမြင့်ရင်နဲ့ငဝုံမြင့်ရတိုက်ဆိုင်မှုကြောင့်ကဘာပြွကြမှုတွေဖြစ်ပေါ်ခဲ့ရာလူနေအလုံး150ထက်မနည်းဖြတ်သိမ်းရွှေ့ပြောင်းခဲ့ရတယ်လို့ဒေသခံတွေနဲ့သဘာဝဘေးကွက်ရဲ့အဖွဲ့တွေစီကသိရပါဗါဇန်နဝါရီလကနေဇွန်လ30ရက်နေ့ထိ6လအတွင်းမြင့်ရတိုက်ဆိုင်မှုကြောင့်ကဘာနီးနေထိုင်ကြတဲ့မအူပင်ဟင်္ဒရပန်းတနော်မြန်အောင်တနုဖြူငတိုင်းချောင်းလက်ပွတာဘိုကလေးစားတဲ့မြို့နယ်တွေကလူနေအလုံး150ထက်မနည်းဘေးလွတ်ရာကိုပြောင်းရွှေ့ပေးခဲ့ရတယ်လို့ဆိုပါရယ်။ဟင်္ဒရာမြို့နယ်နဲ့မအူပင်မြို့နယ်ဘက်မှာမြေတိုက်စားတာကြောင့်ကဘာပြုတ်ချမှုတွေအဖြစ်များပြီးအိမ်တွေကိုကျွတင်ဖျက်မပြောင်းရင်အနေရရှိလို့ပြောင်းရတဲ့အိမ်တွေဖြစ်ပြီးအဲ့ဒီဘက်ပြောင်းရွှေ့ရတဲ့အိမ်တွေကများတာကြောင့်သက်ဆိုင်ရာတာဝန်ရှိသူတွေဘက်ကကူညီကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်တာအရန်အားနေတယ်လို့ AR တိုင်းအခြေပြုသဘာဝဘေးကွက်ရေးအဖွဲ့တာဝန်ရှိသူတွေကပြောပါရယ်။ကဘာပြုတ်ချမှုကြောင့်နေအိမ်150ထက်မနည်းပြောင်းရွှေ့ခဲ့ရတာကြောင့်ဒီဘေးရှာပြည်သူတွေဟာအခက်အခဲတွေနဲ့ရင်ဆိုင်နေရပြီးအကူအညီတွေလိုအပ်နေတယ်လို့အိမ်ပြောင်းရွှေ့ခဲ့ရတဲ့ဒေသခံတွေစီကနေသိရပါပါခင်ဗျာ AR တိုင်းကြိုက်လက်မြို့နယ်မှာစစ်ကောင်စီတပ်က VPN အသုံးပြုလို့ဖမ်းဆီးခဲ့တဲ့ဒေသခံ၄ယောက်ကိုတယောက်ကိုငွေ3သိန်းအထိတောင်းယူပြီးပြန်လွတ်ပေးခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ကပြီးခဲ့တဲ့ဇွန်လနောက်ဆုံးပတ်ကဒေသခံတွေရဲ့လက်ကင်ဖုန်းတွေကိုလူယူစစ်ဆေးပြီးဖုန်းထဲမှာ VPN တွေ့ရှိတာကြောင့်ရသားဒေသခံ၄ယောက်ကိုဖမ်းဆီးခဲ့တာဖြစ်ကဖမ်းဆီးခံရသူတွေကိုစစ်ကောင်စီတပ်ကဇူလိုင်၁၀ရက်နေ့မှာလူတစ်ယောက်ကိုကြက်3သိန်းတောင်းပြီးပြန်လွတ်ပေးခဲ့တာလို့ဆိုပါရယ်ပြန်လွတ်ပေးသူတွေကို VPN မသုံးမှုပတ်စံတောင်းလက်မှတ်ထိုးခိုင်းပြီးပြန်လွတ်ပေးကထောင်ချလို့ရတယ်ဆိုပြီးချိန်ချောက်ခံရတယ်လို့အဖမ်းခံရသူတွေနဲ့နှိစက်တဲ့ဒေသခံတယောက်ကပြောပါရယ်ဖမ်းဆီးထားသူတွေကိုစစ်ကောင်စီတပ်ကကြိုက်လက်မြို့နယ်ရဲစခန်းမှာချုပ်နှောင်ထားပြီးပြန်လွတ်ပေးဖို့အတွက်ရဲကြီးအုပ်ချုပ်ရေးမှူးတွေကတဆင့်စစ်ကောင်စီတပ်ကိုငွေပေးဖို့ပြောဆိုတောင်းယူလာလို့ဆိုပါရယ်တိုင်းလက်မြို့နယ်မှာစစ်ကောင်စီတပ်ကဇွန်လ1ရက်နေ့ကနေ30ရက်နေ့ထိအရသားတွေရဲ့လက်ကင်ဖုန်းတွေကိုလူယူစစ်ဆေးပြီး VPN တွဲလို့ဖမ်းဆီးကာငွေညစ်ခံရသူ16ယောက်ထက်မနည်းရှိတယ်လို့စစ်ကောင်စီတပ်နဲ့နှိစက်သူတွေစီကနေတဆင့်သိရပါရယ်ခင်ဗျာမကွေးတိုင်းကံကောမြို့နယ်နဲ့ချင်းပြည်နယ်ဟာခါမြို့ကိုဆက်သွယ်ထားတဲ့ပြည်တော်စုလမ်းမကြီးကိုပိတ်ထားတဲ့အတွက်ကုန်တင်ကားအစီး80လောက်ပြိမိနေတယ်လို့ကံကောဒေတာကန်တွေကပြောပါရယ်။ချင်းမြို့သားတက်မတော် CNA ကရောဂါခွဲရေးအတွက် YDF ရဲဘော်နေရကိုဖမ်းဆီးပြီးတဲ့နောက်ဇွန်လ10ရက်ကစပြီးလုံချုံရေးအရာကံကောမြောက်ဘက်စိုင်တူးကြီးကအနီးကဟာခါလန်းခွဲကို YDF ဘက်ကပိတ်လိုက်တာဖြစ်ပါရယ်။အဲ့ဒီလိုပိတ်လိုက်တဲ့အတွက်ကုန်တင်ကားအစီး80နီးပါးပြိမိနေကချင်းတောင်ဘက်ကဈေးဝယ်လာသူတွေလည်းဖျက်ဆန်းခွင့်မရဘူးလို့ဆိုပါရယ်။ရဲဘော်နေရာကိုဖမ်းထားတဲ့အတွက်ဂျားထဲမှာလုံခြုံရေးလိုအပ်ချက်အရဟာခါကိုသွားတဲ့ပြည်တော်စုလမ်းမကြီးကိုပိတ်လိုက်တာဖြစ်ပြီးမကြခင်လမ်းပြန့်ပွင့်နိုင်တယ်လို့ YDF တာဝန်ခံကိုမြတ်သူကပြောပါရယ်ပြည်တော်စုလမ်းမကြီးမှာကုန်တင်ကားအစီး80နီးပါးပိတ်မိနေတဲ့အတွက်ပြီးသွားပြည်သူတွေနဲ့ဂျမောင်းတွေစားရေးတောက်ရေးအခက်အခဲကြုံနေတယ်လို့သိရပါရယ် YDF ရဲဘော်နေရာကိုဖမ်းဆီးတဲ့ကိစ္စနဲ့ပတ်သက်လို့သက်သွယ်မေးမြန်းရမှာတော့ထွတ်ထွတ်ထူးထူးမရှိဘဲမေးစရာရှိလို့ခဏထိန်းသိမ်းထားတဲ့သဘောပဲလို့ချင်းမျိုးသားတက်မတော်ဒီအနေပြောရေးဆိုခွင့်ရှိသူ slide ထက်နီက TVP ကိုအကြောင်းပြပါရခင်ဗျာဇွန်လ17ရက်နေ့ည8:00လောက်ကစကိုင်းတိုင်းကလေးမြို့နယ်အနောက်မြောက်ပိုင်းလက်ပံချောင်းရွာမှာ
စစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့တာကြောင့်ဒေသခံ၂ယောက်ထိမှန်ဒဏ်ရာရရှိခဲ့ပြီးခရိယံဖျားချောင်းချံဝန်နဲ့နေအိမ်တွေထိခိုက်ပျက်စီးခဲ့တယ်လို့လက်ပံချောင်းရွာကနေကပြောပါရယ်ကလေးမျိုးတွေကစစ်ကောင်စီရဲ့တိုင်းပဟု34ကျင်းတပ်ကနေလက်ပံချောင်းရွာဘက်ကိုလက်နက်ကြီးနဲ့ပြစ်ခတ်ခဲ့ရာလက်ပံချောင်းရွာစီကရူးမှာကြားရောက်ပောက်ကွဲခဲ့တာလို့ဆိုပါရယ်ပထမတလုံးကအိမ်ပေါ်တက်တဲ့အကျကွဲခဲ့တာကြောင့်အိမ်အပေါ်ဓာတ်ကပျက်စီးသွားပေမဲ့မိသားစုဝင်၃ယောက်ကလက်နက်ကြီးထုထန်ကြလို့မျက်စောင်းထိုးအိမ်မှာရှောင်နေလို့လွတ်သွားခဲ့ပြီးညနေချင်းဆိုင်အိမ်ရှိကအသက်22နှစ်အရွယ်လူငယ်တစ်ယောက်ရဲ့ညာဘက်လက်မှာဒဏ်ရာအနိုင်ငယ်ရရှိသွားတယ်လို့လက်ပံချောင်းရွာသားတက်ကပြောပါရယ်ဒါပညာရှင်နိုင်လောက်မှလက်နက်ကြီးနဲ့ထပ်မံပစ်ခတ်ခဲ့တာကြောင့်ဝီစလီဖျားရှိခိုးကျောင်းရဲ့အုတ်တိုင်းအတွင်းဘက်ကိုကြားရောက်ပောက်ကွဲခဲ့ပြီးအုတ်တိုင်းပြိုကျပျက်စီးခဲ့ပါရယ်ဒါပြင်လမ်းတစ်ဖက်မှာရပ်ထားတဲ့ကားကိုထိမှန်ခဲ့တဲ့အပြင်နေအိမ်မှာရှိနေတဲ့အသက်19နှစ်အရွယ်ကောင်လေးရဲ့ဘဘက်လက်မောင်းကိုကြီးစားထိမှန်တန်းရရရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါပါခင်ဗျာ AR တိုင်းလက်ပတ်တာမျိုးအမှတ်၁ရပ်ကွက်စီပင်တရားလမ်းမှာမြို့နယ်ကြံ့ခိုင်ရေးပါတီဝင်ပိုင်ဆိုင်တဲ့ဖြည့်ပြကျော်လျှက်စစ်ပစ္စည်းဆိုင်လက်ပစ်ပုံပစ်ပေါက်ခံရမှုနဲ့ဆက်ဆက်တယ်လို့ဆွဆွဲပြီးစစ်ကောင်စီတပ်ကဒေသခံ၂ယောက်ကိုဇွန်လ17ရက်နေ့ကဖမ်းဆီးလိုက်တယ်လို့ဒေသခံတွေစီကနေသိရပါပါဇွန်လ10ရက်နေ့နေ့လယ်ပိုင်းကစီပင်တရားလမ်းကကြံ့ခိုင်ရေးပါတီရဲ့မြို့နယ်အဆင့်ကော်မတီဝင်ဦးညွတ်ဝင်းပိုင်ဆိုင်နဲ့ဖြည့်ပြကျော်လျှက်စစ်ပစ္စည်းဆိုင်ကိုလက်ပစ်ပုံးနဲ့ပစ်ပေါက်ခံခဲ့ရတာဖြစ်ပြီးပြစ်စစ်နဲ့ပတ်သက်တယ်လို့ဆွဆွဲပြီးဒေသခံ၂ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့တာလို့ဆိုပါရယ်ဖမ်းဆီးခံရတဲ့လူငယ်၂ယောက်ဟာအမှတ်၁ရပ်ကွက်နဲ့အမှတ်၂ရပ်ကွက်ကဖြစ်ပြီးနာမည်တော့မသိရသေးဘူးလို့မြို့ကန်တယောက်ကပြောပါရယ်လျှက်စစ်ပစ္စည်းဆိုင်ပိုင်ရှင်ဦးညွတ်ဝင်းဟာစစ်ကောင်စီမြို့နယ်နဲ့ခရိုင်အဆင့်စီမံအုပ်ချုပ်ရေးအဖွဲ့တွေနဲ့ပူးပေါင်းပြီးကျော်ပွဲရှင်ပွဲအခမ်းအနားတွေတက်ရောက်တာအကစားပွဲတွေလုပ်တာပြည်သူစစ်ဖွဲ့စည်းတာစစ်မှုထမ်းကိစ္စတွေမှာပါဝင်တာစစ်ကောင်စီထောက်ခံပွဲတွေမှာပါဝင်လှုပ်ဆောင်နေသူလို့သိရပါဗျ။လက်တော်လုံးမှာတော့ဖမ်းခံရတဲ့လူငယ်တယောက်ကိုရဲစခန်းမှာစစ်ကောင်စီတပ်ကဖမ်းဆီးစစ်ဆေးနေတယ်လို့မြို့နယ်ရဲတပ်ဖွဲ့နဲ့နှိစက်သူတွေကပြောပါရယ်ခင်ဗျာ။ဇွန်လ17ရက်နေ့ကကင်းနီပြည်နယ်လွိုက်ကော်မြို့သိမ်းတိုက်ပွဲမှာကြာဆုံးခဲ့တဲ့အောင်ပန်းမြပြပျောက်ကြားတပ်ဖွဲ့ UTF ရဲ့တပ်ခွဲ1လူခွဲမှုဇော်လင်းထရဲ့ဇာပနာအခမ်းအနားကိုပြုလုပ်ခဲ့တယ်လို့တက်ခွဲတာဝန်ရှိသူကပြောပါရယ်။ဇွန်လ9ရက်နေ့ကစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေလက်ကော်မြူရဲ့နေရာတချို့မှာတိုက်ပွဲတွေပြန်လည်ပြင်းထန်ခဲ့ပြီးတဲ့နောက်နှစ်ဖက်တိုက်ပွဲအတွင်းအောင်ပန်းမြပြပျောက်ကြားတပ်ဖွဲ့ UTF ရဲ့တက်ခွဲ1လူခွဲမှုဇော်လင်းထကြာဆုံးခဲ့တယ်လို့ဆိုပါရယ်။ကြာဆုံးမှုပေါင်းနှမျောတာထက်ကိုပိုတယ်လို့လည်းတက်ခွဲတာဝန်ရှိသူကပြောပါရယ်။ဆီယနာရှင်ပြုတ်ကြရေးဒန်တူအခွင့်အရေးရှိရင်နဲ့ Federal Democracy ပေါ်ပေါ်ရေးအတွက်အစွမ်းကုန်စူးစမ်းရင်တော်လှန်ရေးအတွက်မြင့်မြတ်စွာအသက်ပေးသွားတဲ့ဒုခွဲမှုထဲကြီးကိုအာဇာနည်သူရဲကောင်းအဖြစ်အလေးနီပြုပြီးမပြည့်ပြတ်သေးတဲ့တာဝန်ဝတရားတွေကိုကြံရှိနေတဲ့ရဲဘော်တွေကဆက်လက်တာဝန်ထမ်းဆောင်ရင်အာဏာရှင်စနစ်ကိုအမြင့်ပြတ်ချေမှုန်းသွားမယ်လို့ဆိုပါရယ်ဇွန်လ၄ရက်နေ့ကစပြီးလိုက်ကော်မြို့ရဲ့နေရာတချို့မှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်တပ်တွေထိတွေ့တိုက်ပွဲတွေပြင်းထန်နေပြီးနှစ်ဖက်တိုက်ခိုက်တိုက်ဆုံတဲ့ရဲတပ်တိကျကိုတော့မသိရသေးပဲ DPP ကဆက်လက်စုံစမ်းနေပါရယ်ခင်ဗျာဇွန်လ10ရက်နေ့နဲ့9ရက်နေ့က AR Time Moving မြို့နယ်ကြံ့ခိုင်ရေးပါတီကမလတ်တိုချွရကဒေသခံပြည်သူတွေကိုစံတပြည်ကျပ်3000နဲ့ရောင်းချပေးနေပြီးတည်ယုံရေးလှုပ်ဆောင်နေတယ်လို့ဒေသခံတွေစီကနေသိရပါဗျ။ Moving မြို့နယ်ကြံ့ခိုင်ရေးပါတီဝင်ဦးအောင်ကျော်မင်းနဲ့ချွရအုပ်ချုပ်မှုတွေပူပေါင်းပြီးဒေသခံပြည်သူတွေကိုချွရအုပ်ချုပ်မှုရုံးကိုခေါ်ယူပြီးကြံ့ခိုင်ရေးပါတီအနေနဲ့ပြည်သူတွေတက်တာတဲ့နှုံထားနဲ့စံစားသုံးနိုင်ဖို့အမထစံတပြည်ကိုကျပ်3000လုံးနဲ့ရောင်းချပေးနေတာလို့ဆိုပါရယ်။ပြည်သူတွေတက်တာတဲ့နှုံထားနဲ့စားသုံးနိုင်မှုရွေရောင်းချတာလို့ပြောပြီးစစ်ကောင်စီကလုံမဲ့2025ရွေးကောက်ပွဲမှာကြံ့ခိုင်ရေးပါတီအတွက်စည်းရုံးတာအထူးတကြီးပဲလို့ဒေသခံတယောက်ကပြောပါရယ်။မိုးပင်မြို့နယ်ကြံ့ခိုင်ရေးပါတီဝင်တွေနဲ့စံဆက်လုပ်ငန်းရှင်တွေရကြေးအုပ်ချုပ်ရေးမှုတွေပူးပေါင်းပြီးဇွန်လလထဲမှာစံတွေရောင်းချပေးနေတာဟာပါတီအတွက်စည်းရုံးမှုပြင်ဆင်နေတယ်လို့ပါတီနဲ့နှိစက်သူတွေစီကနေသိရပါရယ်ခင်ဗျာ။အာဏာသိမ်းစစ်ကောင်စီဟာမန္တလေးမြို့ကဌာနဆိုင်ရာရုံးတွေမှာရှိတဲ့ဝန်ထမ်းတွေကိုအခြေခံစစ်တနန်းတက်ရောက်ခိုင်းနေတယ်လို့ဝန်ထမ်းတွေကပြောပါရယ်။ဌာနဆိုင်ရာတစ်ခုစီကအသက်40အောက်ယောက်ျားလေးဝန်ထမ်း2ယောက်နှုန်းနဲ့တက်ရောက်မယ်ဆိုပြီးစည်ရင်းကောက်တွေကမတက်ချင်တဲ့သူတွေများရင်မဲနိုင်ရမယ်လို့သိရတယ်လို့မန္တလေးမြို့ကမြေရထားဝန်ထမ်းတူက DPP ကိုပြောပါရယ်။မန္တလေးတိုင်းအတွင်းမှာဒေသပြည်သူ့ကာကွယ်တပ်ဖွဲ့တွေကစစ်ကောင်စီတပ်စခန်းတွေကိုဇက်တိုက်သိမ်းပိုက်နေတဲ့အတွက်စစ်ဘေးကြိုတင်ကာကွယ်တဲ့အနေနဲ့ရပ်ဘက်ဌာနဆိုင်ရာဝန်ထမ်းတွေကိုစစ်တနန်းတက်ခိုင်းတာဖြစ်တယ်လို့မန္တလေးနန်းတွင်ကစစ်တပ်နဲ့နှိစက်တဲ့တိုင်းဝိုင်းကလည်းတဆင်သိရပါဗျ။ဒါအပြင်လဝကယုံမှလည်းစစ်တနန်းတက်ရမယ်လူစီးရင်ပြလိုက်ရပြီးတချို့ယုံတွေဆိုရင်စစ်တနန်းတော့တက်နေရပြီလို့ကြားရတယ်လို့လဝကယုံကဝန်ထမ်းတူကပြောပါဗျ။ပြည်သူ့ကာကွယ်တပ်ပေါင်းစုတွေဟာမန္တလေးကိုထိုးစစ်ဆင်လာနိုင်တာဖြစ်တဲ့အတွက်
ခဏဆိုင်ရာဝန်ထမ်းတွေကိုအခုလိုစစ်တနန်းပေးပြီးစစ်ကောင်စီတပ်အနေနဲ့စစ်သားလိုအပ်ချက်အရစစ်တနန်းစစ်မီးသားဌာနဆိုင်ရာဝန်ထမ်းတွေကိုစစ်မြေပြင်တွေအထိခေါ်ယူမှာကိုစိုးရိမ်နေကြတယ်လို့မန္တလေးမြို့ကဌာနဆိုင်ရာဝန်ထမ်းတွေစီကသိရပါဗျ။မန္တလေးမှာမျိုးရင်းတိုက်ပွဲတွေဖြစ်ပွားလာရင်စာရွက်စာတမ်းတွေကိုမီးရှို့ပြီးမှပုံရှောင်ကြဖို့စစ်ကောင်စီကသူတို့ရဲ့လက်အောက်ခံဝန်ထမ်းတွေကိုပြီးခဲ့တဲ့ရက်ပိုင်းကမှညွှန်ကြားထားတာဖြစ်ပါတယ်ခင်ဗျာ။တိုက်ပွဲတွေပြင်းထန်နေတဲ့မန္တလေးတိုင်းမုကုတ်မြို့မှာဖုန်းအော်ပရေတာတွေကမိုင်းတဲဖုန်းစင်ကတ်တစ်မျိုးသာရတော့တာကြောင့်ဒေနုံနယ်တကက်ကို7,000လောက်အထိမြင့်တက်နေတယ်လို့သိရပါဗျ။မုကုတ်မြို့အရှိချမ်းမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးဖုန်းလိုင်းအင်တာနက်လိုင်းတွေအသုံးပြုရတာလဲကန့်သတ်ချက်တွေရှိလာကဖုန်းလိုင်းဆိုရင်မိုင်းတဲစင်ကတ်တစ်မျိုးသာအသုံးပြုလို့ရတော့တာကြောင့်စင်ကတ်တန်ကြီးတွေကလည်းဇင်းလုံးမြင့်တက်နေတယ်လို့မုကုတ်မြို့ကံတွေကပြောပါဗျ။ဖုန်းလိုင်းတွေထဲမှာမိုင်းတဲတစ်မျိုးပဲရပြီး Wi-Fi တွေကလည်းဈေးတိုးကောက်နေတယ်လို့မိုးကုတ်မြို့အရှိချမ်းကဒေသခံအတူကပြောပါရယ်လက်ရှိမှာမိုးကုတ်မြို့အတွင်း73စီပြက်လက်မှုတွေဖြစ်ပေါ်နေကမီးစက်နိုပြီး Wi-Fi ပေးရတဲ့အခြေအနေတွေကလည်းရပိုင်းလောက်အထိသာပေးနိုင်တော့တာကြောင့်အင်တာနက်ပြတ်တောက်မှုနဲ့တုံ့တွေ့လာရနိုင်တယ်လို့မိုးကုတ်မြို့ကံတွေကပြောပါရယ်နောက်တစ်ပတ်အတွင်းခုလိုတိုက်ပွဲတွေဆက်ဖြစ်နေရင်တော့မိုးကုတ်မှာရစ်ခါလည်းပြက်လောက်ပြီလို့မိုးကုတ်အရှိချမ်းဗရမ်းမြားရုပ်ကကဒေသခံအတူကပြောပါရယ်ခင်ဗျာချန်ပီယံနယ်မြောက်ပိုင်းကနောင်ချုံမြို့နယ်ဟာစစ်ကောင်စီကင်းစင်နယ်မြေဖြစ်သွားပြီးအင်ဂျင်မြိုင်တပ်စခန်းကနေတင်ဆက်ရရှိတဲ့လေရင်ပစ်ဆက်တနက်ကြီးတွေကိုလည်းလေ့ကျင့်ပြင်ဆင်ပြီးဖြစ်တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကဇွန်လ17ရက်မှာထုတ်ပြန်ပါတယ်။နောင်ချုံမြို့ကစစ်ကောင်စီတပ်စခန်းတွေဖြစ်တဲ့ခမရ114 115တပ်တွေကိုအရင်သိမ်းပိုက်ရရှိပြီးအမှတ်66အမြောက်တပ်ကိုတော့နောက်ဆုံးသိမ်းပိုက်ရရှိခဲ့တာဖြစ်ကအခုတော့နောင်ချုံမြို့ကိုပြည်သူ့ကာကွယ်ရေးတပ်ပေါင်းစုတွေကအပြေးဝထိန်းချုပ်ထားနိုင်ပြီဖြစ်တဲ့အတွက်နောင်ချုံမြို့ဟာစစ်ကောင်စီကင်းစင်နယ်မြေဖြစ်သွားပြီလို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးစစ်ဦးစီးအဖွဲ့တာဝန်ခံတူက DPP ကိုပြောပါရယ်ပြည်သူ့ကာကွယ်ရေးတပ်ပေါင်းစုတွေဟာနောင်ချုံမြို့ကစစ်ကောင်စီတပ်စခန်းတွေကနေဖမ်းဆီးရမိတဲ့စစ်တုံးမှန်အများပြားကိုလည်းစစ်တုံးမှန်ဥပဒေနဲ့အညီထားရှိကစခန်းသိမ်းတိုက်ပွဲတွေကနေအတွဲလိုက်ပစ်ဒုံးတွေအပါအဝင်လက်နက်ခဲယံအများပြားကိုလည်းတင်ဆက်ရရှိထားတယ်လို့ဆိုပါရယ်အဲ့ဒီတင်ဆက်ရမိတဲ့လေရင်ပစ်ဆက်တနက်ကြီးတွေကိုလည်းလေ့ကျင့်ပြင်ဆင်ပြီးဖြစ်တယ်လို့နောင်ချုံစခန်းသိမ်းတိုက်ပွဲကနေအတွဲလိုက်ပြစ်တုံးတဲ့အပါဝင်လက်နက်ခဲယံအများပြားကိုတင်းစီရရှိထားတယ်လို့ PDF မန္တလေးရဲ့ပြောရေးဆိုခွင့်ရှိသူတူကပြောပါရယ်။နောင်ချုံမြို့စစ်စင်ရေးကို PDF မန္တလေးနဲ့ TNL ဦးဆောင်တဲ့မဟာမိတ်တပ်ဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်ပြီးလက်နက်မချတဲ့စစ်ကောင်စီတပ်စခန်းတွေကို PDF မန္တလေးပူးပေါင်းမဟာမိတ်တပ်ဖွဲ့တွေကပြင်းပြင်းထန်ထန်ဆက်လက်ထိုးစစ်ဆင်ချိန်မုံသွားမယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါရယ်ခင်ဗျာ။အနာသိမ်းပြီးနောက်မှာစစ်ကောင်စီရဲ့တားဆီးပိတ်ပင်မှုတွေနဲ့ကန့်သက်ထားမှုတွေကြောင့်လောတက်နေရတဲ့စီစေးဝါးတွေလုံလောက်အောင်များရှိနိုင်တဲ့အတွက်လူလူရဲ့စိတ်ကြမ်းမာရေးအခြေအနေတွေကဆိုးဝါးလာပြီးကူးစက်ရောဂါဖြစ်ပွားမှုနှုန်းမြင့်တက်လာတယ်လို့သိရပါဗါးအနာသိမ်းမှုနောက်ဆက်တွဲအနေနဲ့ကျန်းမာရေးစနစ်ပြိုလဲပြီးကျန်းမာရေးဝန်ဆောင်မှုလုပ်ငန်းတွေလည်းပြတ်စီးခဲ့ရတယ်လို့အမျိုးသားညီညွတ်ရေးအစိုးရရဲ့ကျန်းမာရေးဝန်ကြီးဌာနတာဝန်ရှိသူတူကပြောပါဗါးဇွန်လ10ရက်နေ့ကအမျိုးသားညီညွတ်ရေးအစိုးရရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအနေရဲ့ဆိုင်ရာစီမံခန့်ခွဲဝန်ကြီးဌာနနဲ့ကျန်းမာရေးဝန်ကြီးဌာနတို့ကပူးတွဲပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာရှင်းလင်းပြောကြားခဲ့တာဖြစ်ပါတယ်။ကူးစက်ယောဂဆိုတာကမြန်မာနိုင်ငံတစ်ခုတည်းမှာဖြစ်တာမဟုတ်ပဲအင်းနီးချင်းနိုင်ငံတွေအတွက်ရောကမ္ဘာအတွက်ရောအရေးကြီးတဲ့စိန်ခေါ်မှုတစ်ရပ်ဖြစ်ပါတယ်လို့သူကပြောပါတယ်။စီးရင်အချက်လက်တွေကတော့တနိုင်ငံလုံးအပြင်တိတိကျကျကောက်ခံရယူဖို့ခက်ခဲနေပေမဲ့ဖြစ်ပွားလာတဲ့ယောဂအခြေအနေတွေအရကူးစက်ယောဂတွေဖြစ်ပွားနှုန်းပုံများလာတယ်လို့အန်ယူဂျီကျန်းမာရေးဝန်ကြီးဌာနလက်အောက်ရှိတယ်လီကျန်းမာအခမဲ့ online စေကန်းကဒေါက်တာမောင်ရင်ကအတည်ပြုပါတယ်။အာနာသိန်းဖြစ်စဉ်ကြောင့်နောက်ဆက်တွဲဖြစ်ပွားလာတဲ့စီးပွားရေးလူမှုရေးနဲ့အခြေခံစာဝတ်နေရေးပြဿနာတွေကြောင့်လူထုကနေ့စဉ်စိတ်ထိခိုက်နေရတဲ့အတွက်ဒတိုင်းပြည်လုံးအနေထားနဲ့စိတ်ကျန်းမာရေးထိခိုက်မှုတွေရှိနေတယ်လို့စိတ်ကျန်းမာရေးဆရာဝန်တူကသုံးသပ်ပြောပါရခင်ဗျာ။စကိုင်းတိုင်းဝက်လက်မြို့နယ်ကျောင်းသားများသမဂ္ဂအဖွဲ့ဝင်လူငယ်တို့အသက်ခံရမှုနဲ့ပတ်သက်ပြီးပြစ်စင်မှန်ပေါ်ပါဖို့နဲ့ကျူးလွန်သူတွေကိုအပြစ်ပေးအရေးယူနိုင်ဖို့ဆောင်ရွက်မယ်လို့မြို့သားညီညွတ်အစိုးရအန်ယူဂျီပညာရေးဌာနကထုတ်ပြန်ပါတယ်။ဝက်လက်မြို့နယ်စံတိုင်းကြီးကျွော်ကနေဘာကသာအဖွဲ့ဝင်အသက်16နှစ်အရွယ် Grade 11ကျောင်းသားမောင်မြင့်မြတ်ဦးဟာဇွန်လ8ရက်ည9နာရီလောက်ကဂျာပြင်တုတ်တန်ကနေအင်တာနက်သုံးပြီးပြန်အလာအိမ်ပြန်လမ်းမှာတက်ခံခဲ့ရတာပါ။မောင်မြင့်မြတ်ဦးရဲ့ရုပ်အလောင်းမှာဓာတ်နဲ့လက်ဘင်းကိုလှိဖြတ်ထားတဲ့ဒဏ်ရာအပြင်ခန္ဓာကိုယ်မှာနှိပ်စက်ခံထားရတာတွေ့ရှိရပြီးဘသူဘယ်အဖွဲ့ကဘာကြောင့်အသက်သွားရဲဆိုတာကိုတော့မသိရဘူးလို့ဆိုပါရယ်။ဘာကသာများအဖွဲ့ချုပ်ဝင်ရဲဘော်မြင့်မြတ်ဦးအသက်ခံရတာနဲ့ပတ်သက်ပြီးဖြေရှင်းပေးဖို့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ဘာကသာကအန်ယူဂျီပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာန၊ကာကွယ်ဝန်ကြီးဌာနနဲ့
ပညာရေးဝန်ကြီးဌာနရစီကိုဇွန်လ10ရက်နေ့ကအိတ်ဖွင့်ပေးစာပေးပို့တောင်းဆိုထားပါတယ်။အိတ်ဖွင့်ပေးစာမှာဝက်လက်မြွနဲ့အကြောင်းသားများတမကအဖွဲ့ဝင်တွေနဲ့ဆက်ဆက်သူတွေအပေါ်ပြစ်မှတ်ထားဖိနှိပ်မှုတွေရှိခဲ့ပြီးဓာကလာအမျိုးသားညီညွတ်ရေးအစိုးရရဲ့လက်အောက်ခံပြည်သူ့အုပ်ချုပ်ရေးအဖွဲ့နဲ့ပြည်သူ့ကာကွယ်အဖွဲ့ဝင်တွေရဲ့အာဏာရှင်ဆန်တဲ့လုပ်ရက်တွေကိုဘာကသားများအဖွဲ့ချုပ်အနေနဲ့ပြင်းပြင်းထန်ထန်ရှုတ်ချတယ်လို့လည်းဖော်ပြထားပါတယ်ခင်ဗျာ။တနင်္လာရီတိုင်းဘိတ်ခရိုင်ပလောမြို့နယ်မှာစစ်ကြောင်းထိုးလာတဲ့အင်အား90ခန့်ပါစစ်ကောင်စီတပ်ကိုဒေသတွင်းတော်လှန်ပူးပေါင်းတပ်ဖွဲ့တွေကအလင်းငိုက်တိုက်ခိုက်ခဲ့တာကြောင့်ဗိုလ်မှူးတဦးနဲ့တပ်ချက်5ဦးသေဆုံးကတနက်တပ်ချက်2ဦးကိုအရှင်ဖမ်းဆီးမိခဲ့တယ်လို့ဘိတ်ခရိုင်အမှတ်1တိုင်ရင်းရဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်။ဇွန်လ10ရက်နေ့နေ့လယ်ပိုင်းကခလာရ285တပ်ကနေပလောမြို့နယ်ငားမိုင်ကျွရဘက်ကိုအင်အား90ခန့်နဲ့ထွက်ခွာလာတဲ့စစ်ကောင်စီစစ်ကြောင်းကိုတော်လှန်ပူးပေါင်းတပ်ဖွဲ့ကခြေပြေးမိုင်းတစ်လုံးနဲ့အရင်တိုက်ခိုက်ခဲ့ပြီးတဲ့နောက်အလင်းငိုက်တိုက်ခိုက်ခဲ့တာလို့ဆိုပါရယ်။အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီစစ်ကြောင်းရဲ့ဗိုလ်မှူးတဦးနဲ့တပ်ချက်5ဦးကိုအသေးရရှိခဲ့ပြီးပလောဒေသကာကွယ်တပ်ကရဲဘော်တဦးကြာဆုံးခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်။ဒါ့အပြင်အဲ့ဒီစစ်ကြောင်းကတပ်ချက်2ဦးကိုလည်းအရှင်ဖမ်းဆီးရမိခဲ့ပြီး60မမစိန်ပြောင်းအပါအဝင်ရိုင်ဖယ်တွေနဲ့စစ်တနတ်တွေအပြင်ကြီးစံတွေနဲ့တခြားဆက်ဆက်ပစ္စည်းတွေလည်းတင်ဆေးရမိခဲ့တယ်လို့သိရပါရယ်။ဖန်စီရမိတဲ့တက်ချက်နှစ်ဦးကိုစစ်ဆေးမင်းမြန်းနေပြီးဥပဒေအရအေးအေးယူသွားမှဖြစ်တယ်လို့လဲသက်ဆိုင်ရာတပ်ဖွဲ့တာဝန်ခံကတဆင့်သိရပါပါတယ်ခင်ဗျာ။မကွေးတိုင်းပေါင်းမြွနယ်ရှိပြူစောထီးကျွရတွေကဒေသခံ10ဦးဟာဇွန်လ9ရက်နဲ့10ရက်နေ့တွေမှာပေါင်းမြွနယ်နဲ့ညံမြွနယ်တွေကပြည်သူ့ကာကွယ်တပ်ဖွဲ့တွေစီကိုလာရောက်ခုလုံကြတယ်လို့သိရပါပါတယ်။သူတို့ရွာတွေမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ပြူစောထီးတွေရဲ့ချင်းချောက်ဖိနှိပ်မှုတွေကိုမခံနိုင်တော့တဲ့အတွက်ကလေးငယ်5ဦးအပါအဝင်စုစုပေါင်း10ဦးဟာသူတို့ရွာတွေကနေထွက်ပြေးလာကြပြီးလာရောက်ခုလုံလာကြတာပါလို့ပောက်ပခဖတာဝန်ခံတူကပြောပါရယ်ထွက်ပြေးလာကြသူတွေဟာပေါင်းမြွနယ်တွေကတရော်ကိုင်းနဲ့ဇီပြားကျွရကဒေသခံတွေလို့သိရပါရယ်အဲ့ဒီပီစောတိကျွရတွေရဲ့အဝင်ထွက်လမ်းတွေကိုပိတ်ဆို့ထားတာ3နှစ်နီးပါးကြာမြင့်နေတာကြောင့်ရွာကနေနေနဲ့အစာရေစာရှာပါလာတယ်လို့စစ်သားနဲ့ပီစောတိတွေကစံနေလူယူသွားကြလို့ရွာကနေမှာထမင်းလောင်နမတ်အောင်မစားကြရဘူးလို့မြိုင်ပခဖတာဝန်ခံတူကပြောပါရယ်ထွက်ပြေးလာကြသူတွေကိုဘေးကင်းလုံခြုံတဲ့နေရာမှာကျန်းမာရေးစောင့်ရှောက်မှုတွေပေးထားပြီးကောင်းမွန်စွာစောင့်ရှောက်ထားတယ်လို့သူကဆက်ပြောပါရယ်။မကွေးတိုင်းတွင်းကပေါင်းမြွတ်နယ်နဲ့မြိုင်မြွတ်နယ်အစပ်မှာစစ်ကောင်စီတပ်သားတွေတက်ဆွဲပြီးဒရဂန်ပီစောထီတွေနဲ့ပူပေါင်းနေထိုင်နေကြတဲ့ပီစောထီကျွာဆယ်ရွာနီးပါးရှိတယ်လို့ဒေသခံပြည်သူ့ကာကွယ်တပ်ဖွဲ့တွေစီကနေသိရပါပါတယ်ခင်ဗျာ။ရခိုင်ပြည်နယ်တန်တွဲမြို့နယ်ငပ်ပလီမြို့မှာအခြေစိုက်ထားတဲ့စစ်ကောင်စီရဲ့ခမရ966ခလာရ55တန်ရင်နှင်းနဲ့စစ်ပြူအားထိုင်ချထားတဲ့တန်တွဲလေးစိတ်ကိုပါအပြည့်တက်သိမ့်ပါရရှိခဲ့တယ်လို့အာရခတက်တော်ကဇွန်လ10ရက်နေ့ကထုတ်ပြန်ပါတယ်။ဇွန်လ28ရက်နေ့ကတန်တွဲအခြေစိုက်တရင်တွေကခမရ966တရင်ကိုသိမ့်ပိုင်နိုင်ခဲ့ပြီးဇွန်လ6ရက်နေ့ကစစ်ပြူအားထိုင်ချထားတဲ့တန်တွဲလေးစိတ်ကိုသိမ့်ပိုင်နိုင်ခဲ့တာဖြစ်ပါတယ်။ဒါအပြင်ဇွန်လ9ရက်နေ့မနက်ပိုင်းကလက်ကျန်တရင်ဖြစ်တဲ့ခလာရ55ကိုအပြည့်တက်သိမ့်ပိုင်နိုင်ခဲ့တာလို့ဆိုပါတယ်။လက်ရှိမှာထွက်ပြေးလွတ်မြောက်နေတဲ့သူတွေစစ်ကူလာပေးသူတွေနဲ့တန်တွဲမြို့ထဲမှာကြန့်ရှိနေတဲ့စစ်ကောင်စီတပ်ဖွဲ့တွေကမျိုးရင်းခုခံစစ်ပြင်ဆင်နေတာကြောင့်တန်တွဲမျိုးတစ်ခုလုံးကိုအပြီးသက်သိမ့်ပတ်ရယူနိုင်ဖို့ထိုးစစ်တွေဆက်လက်ဆင်နွှဲရအောင်ပဲလို့ထုတ်ပြန်ထားပါတယ်။တန်တွဲခြေဆိုင်တရင်တွေကိုသိမ့်ပိုင်နိုင်ခဲ့တာကြောင့်ရခိုင်တောင်ပိုင်းကိုအာရခတပ်တော်ကထိန်းချုပ်ထားနိုင်ပြီးဝါမျိုးကစကခငါးနဲ့တန်ကုတ်ကိုပါဖိအားပေးနိုင်မဲ့သဘောရှိတယ်လို့စီရေအကဲခတ်သူတရားကပြောပါရယ်။တန်တွဲမျိုးနဲ့အတွင်းတရင်တစ်ခုနဲ့ဗျူဟာကိုသိမ့်ပတ်ရရှိထားပြီဖြစ်လို့မောင်ရွှေလေးရီတန်းနဲ့တန်တွဲထောက်မှာအခြေစိုက်ထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေလောက်သာကြန့်ရှိတော့တယ်လို့ဆိုပါရယ်။ဒါ့အပြင်ဇွန်လ17ရက်နေ့ကမြို့သိမ်းတိုက်ပွဲဆင်နေနေတဲ့မောင်တော်မြို့မှာလည်းစစ်ကောင်စီတပ်စခန်းတစ်ခုဖြစ်တဲ့မကြီးချောင်းနယ်ကြားဆောင်တပ်စခန်းကိုအပြီးသက်သိမ်းပိုင်နိုင်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်အလောင်းတွေလက်နက်ခဲယမ်းနဲ့စစ်တုံးပစ္စည်းအများပြားကိုသိမ်းဆည်းနိုင်ခဲ့ကြောင်းသိရပါရယ်။မောင်တော်မြို့နယ်အတွင်းကစစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းတစ်ခုဖြစ်တဲ့နခခ9မြို့တကြီးစခန်းကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီးမောင်တော်မြို့ကိုလည်းဝန်းရံပိတ်ဆို့ထားကသိမ့်ပိုက်ရယူနိုင်မှုအတွက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဆိုပါရယ်ခင်ဗျာ။ဇွန်လ17ရက်နေ့မနက်ပိုင်းကစပြီးရှမ်းပြည်နယ်မြောက်ပိုင်းတန်ရန်ခရိုင်တန်ရန်မြို့နယ်နဲ့မိုင်းရိုင်မြို့နယ်ကို UWSA ဝါတပ်ဖွဲ့တွေကဝင်ရောက်နေရာယူထားတယ်လို့ဒေသခံတွေစီကနေသိရပါဗျ။မိုင်းပတ်ဟိုရလန်ခွဲမိုင်းရိုင်လန်ခွဲတွေအထိ UWSA ဝါတပ်ဖွဲ့တွေတောင်းရောက်နေတာဖြစ်ပြီးတန်ရန်မြို့နယ်နဲ့မိုင်းရိုင်မြို့နယ်ကိုလာရောက်ကာကွယ်တာလို့ UWSA ဝါတပ်ဖွဲ့ဝင်တွေရဲ့ပြောပြချက်အရသိရတယ်လို့ဆိုပါရယ်။ဇွန်လ17ရက်မနက်စောပိုင်းကဝါတပ်ဖွဲ့ဝင်တွေဆင်းလာပြီးတန်ရမ်းမြို့ရဲဝင်လာတာဒါလည်းဝါတပ်ဖွဲ့တွေရှိနေတယ်လို့ဒေသခံအမျိုးသားတယောက်ကပြောပါရယ်
တရန်ကို UWS ရဲ့ water ဖွဲ့ကိုပေးလားမပေးဘူးလားဆိုတာမသိကြသေးပဲတိုက်ပွဲမဖြစ်အောင် water ဖွဲ့ကိုအမယ်လို့သိရကြောင်းဒေသခံအမျိုးသမီးတက်ကပြောပါရယ်စစ်ကောင်စီဝါရားဖြန့်မီဒီယာတွေမှာတော့တရန်ဗျူဟာကုန်းမှာ UWS ရဲ့တပ်ဖွဲ့ကတက်မဟာမှုအဆင်ရှိတဲ့သူနဲ့စစ်ကောင်စီဗျူဟာမှုတို့တွဲဆုံညှိနှိုင်းမှုတွေပြုလုပ်နေပြီးမိုင်းရဲမျိုးနဲ့တရန်မျိုးပျက်စီးမှုမရှိစေရေး UWS ရဲ့အဖွဲ့ကအာမခံထားတယ်လို့យေတာထားပါရယ်ဇူလိုင်လ10ရက်နေ့ကလာရှုံနဲ့တရန်နားဆောင်နေဝင်ချင်းမန်ကတ်တက်စခန်းနဲ့မန်ပတ်တက်စခန်းတွေကို TNL ဘက်ကတိုက်ခိုက်ခဲ့တယ်လို့ TNL ရဲ့သတင်းနဲ့ပြန်ကြားရေးကထုတ်ပြန်ထားပါတယ်ခင်ဗျာအဓိကထိုင်းပန်ကြီးတွေကသူတို့ဟာမြန်မာစစ်အစိုးရမှလက်နက်ဝယ်ယူမှုလွဲကူချောမွအောင်လုပ်ပင်နေတယ်ဆိုရယ်ဝေဖန်ချက်တွေကိုဇွန်လ17ရက်ကြာသပတေးတင်မှာခုခံကာကွယ်ခဲ့ကြပါတယ်သူတို့မှာလက်နက်တွေဝယ်ဖို့အတွက်အသုံးပြုနိုင်တဲ့ငွေလွှဲပြောင်းမှုတွေအားလုံးကိုစုံစမ်းစစ်ဆေးနိုင်စွာမရှိဘူးလို့လည်းပြောဆိုခဲ့ပါတယ်ဒါပေမဲ့သူတို့ဟာစီမင်းစည်းကမ်းတွေကိုတင်းတင်းကြပ်ကြပ်လိုက်နာကြောင်းဘန်ကိုယ်စားလှယ်တွေကလွှတ်တော်ကော်မတီကိုပြောကြားခဲ့ပါတယ်။ကုလသမဂ္ဂကျွမ်းကျင်ပညာရှင်ရဲ့ပြီးခဲ့တဲ့လကအစည်းအဝေးခန်းစာထဲမှာထိုင်းနိုင်ငံမှာမှတ်ပုံတင်ထားတဲ့ကုမ္ပဏီတွေဟာ2023ဖန်နာနှစ်မှာမြန်မာနိုင်ငံကိုဒေါ်လာတန်120တန်လက်နက်နဲ့ဆက်ဆက်ပစ္စည်းတွေကိုလွှဲပြောင်းဖို့ထိုင်းဘဏ်တွေကိုအသုံးပြုခဲ့တယ်လို့ဖော်ပြထားပါတယ်။ထိုင်းနိုင်ငံရှိဘဏ်တွေဟာ2022ဖန်နာနှစ်မှာစစ်အစိုးရရဲ့ကာကွယ်ရေးဝန်ကြီးဌာနအတွက်ဒေါ်လာတန်60ကျော်ဝယ်ယူဖို့ကူညီဆောင်ရွက်ပေးခဲ့တယ်လို့ဆိုပါတယ်။အဲ့ဒီပမာဏဟာ2023ဖန်နာနှစ်မှာဒေါ်လာတန်း120ကျော်အထိနှစ်ဆကျော်များပြားနေကြောင်းစင်ကာပူဘဏ်တွေကဒီလိုငွေလွှဲငွေချေမှုမျိုးကိုရှော့နေချိန်မှာထိုင်းဘဏ်တချို့မှာတော့အတက်ပြနေတယ်လို့တွန်အင်ဒရူးစ်ကပြောပါတယ်။ထိုင်းလုပ်ငန်းအဖွဲ့အစည်းတွေရဲ့အခန်းကဏ္ဍကိုမီးမောင်းထိုးပြခဲ့တဲ့မြန်မာနိုင်ငံလူ့ခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးကုဆလဲတွန်အင်ဒရူးစ်ရဲ့အစီရင်ခံစာထွက်လာပြီးမှထိုင်းနိုင်ငံရဲ့အမျိုးသားလုံခြုံရေးဆိုင်ရာပါလီမန်ကော်မတီကဘဏ်ငါးခုကကုဆလဲတွေကိုစင့်ခေါ်ခဲ့ပါတယ်။ဘဏ်လုပ်ငန်းရှင်များအသင်းထိုင်းဘဏ် BOT နဲ့ငွေကြေးခွာခြားမှုတိုက်ဖျက်ရေးရုံးAMLO တို့ကိုထပ်မံအရေးယူဆောင်ရွက်မယ့်အကြံပြုချက်တွေနဲ့အတူဂျပန်30အတွင်းပြန်လည်တင်ပြပုံညွှန်ကြားထားကြောင်းပါလီမန်ကော်မတီဥက္ကဋ္ဌရန်စီမန်ယုံကပြောပါရခင်ဗျာ။ရခိုင်ပြည်နယ်တန်တွဲမြို့ကြောက်စိတ်ကျေးရွာမှာဇွန်လ10ရက်နေ့ကစစ်ကောင်စီလက်နက်ကြီးပစ်ခတ်မှုကြောင့်အမျိုးသမီးတဦးသေဆုံးပြီး9ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တန်တွဲဒေသခံတွေကပြောပါရ။တန်တွဲမြို့နဲ့လင်းမိုင်လောက်သာကာဝေးတဲ့ကြောက်စိတ်ကျေးရွာကိုစစ်ကောင်စီကဇွန်လ10ရက်ညနေပိုင်းမှာတိုက်ပွဲဖြစ်ပွားတာမရှိဘဲနဲ့လက်နက်ကြီးနဲ့ပစ်ခတ်ခဲ့တာလို့တန်တွဲဒေသခံတူကပြောပါရယ်။ဒါကြောင့်အမျိုးသမီးတဦးသေဆုံးပြီး9ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့ကအဲ့ဒီဘက်မှာဖုန်းလိုင်းတွေဖြတ်တောက်ထားတာကြောင့်အသေးစိတ်အခြေအနေကိုသိရဖို့ခက်ခဲနေတယ်လို့ဒေသခံတယောက်ကပြောပါရယ်။စစ်ကောင်စီကလက်နက်ကြီးပစ်ခတ်မှုကြောင့်သေဆုံးသွားသူကအသက်30နှစ်အရွယ်မဆဆန်းအေးဆိုသူဖြစ်ပြီးဒဏ်ရာရရှိသူရဲ့အချက်လက်ကိုတော့ DPP ကစုံစမ်းနေဆဲဖြစ်ပါရယ်။ပြခဲ့တဲ့ဇွန်လ9ရက်နဲ့10ရက်နေ့တွေမှာလဲစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်တန်တွဲမြို့နယ်မှာအရသာအုံထိခိုက်ဒဏ်ရာရရှိခဲ့ကြပါတယ်။လက်ရှိမှာတန်တွဲမြို့နယ်အတွင်းတိုက်ပွဲဖြစ်ပွားနေတဲ့နေရာတွေနဲ့ကျေးရွာတွေကိုတန်တွဲထောင်အနီးမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကလက်နက်ကြီးတွေလမ်းပစ်နေတာတွေရှိတယ်လို့ဒေသခံတွေကပြောပါရယ်ခင်ဗျာ။မကွေးတိုင်းထီးလင်းမြို့မှာစစ်ကောင်စီတပ်တွေတပ်ဆွဲထားတဲ့တပ်စခန်း၈ခုကိုတရက်ထဲတိုက်ခိုက်နိုင်ခဲ့တယ်လို့ကံကောခရိုင်မတ်ဆက်ရှိတဲ့ရင်YNRF ကဇွန်လ17ရက်နေ့ကထုတ်ပြန်ပါတယ်။ဖိလင်းမြို့ပေါ်ကဇွန်လ9ရက်နေ့ကစစ်ကောင်စီတပ်ဖွဲ့တွေတပ်ဆွဲထားတဲ့ထွေအုပ်ယုံ၊မိသက်ယုံ၊ရဲစခန်းကုန်း၊ဓာရိုက်ကုန်း၊အောင်နမှုကုန်း၊ရုတ်တံလွင့်စက်ယုံကုန်း၊စိုက်ပျိုးယုံနဲ့စာတင်ကျောင်းတွေကိုတပြိုင်တည်းထဲတိုက်ခိုက်ခဲ့တာလို့ဆိုပါရယ်။အခုတိုက်ခိုက်မှုဟာစစ်ဒေသရဲ့ညွန်ကြားချက်ကိုရတဲ့အနေနဲ့စစ်ရေးဖော်ဆောင်ခဲ့တာဖြစ်ပြီးဖိလင်းမြို့ကစစ်ကောင်စီတပ်သားတွေကိုအာဆန်ထိုးစစ်ဆင်တိုက်ခိုက်လိုက်တာလို့YNRF ရဲ့တာဝန်ခံက DPP ကိုပြောပါရယ်။ဖိလင်းမြို့ပေါ်ကစစ်ကောင်စီတပ်ဖွဲ့တွေတပ်ဆွဲထားတဲ့နေရာ၈ခုကိုဒရုန်းနဲ့ဘုံသီး23လုံး၊လက်လုံ100မမဘုံသီး7လုံး၊လက်လုံ60မမဘုံသီးအလုံး20၊ rocket 10လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာလို့ဆိုပါရယ်။ဓာရီကုန်းနားမှာနှစ်ဖက်ထိတွေ့တိုက်ပွဲမိနစ်20လောက်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်ကထိခိုက်တိုက်စုံမှုအခြေအနေကိုတော့ဆက်လက်စုံစမ်းနေဆဲဖြစ်ပါရယ်။တော်လိုင်းတပ်ဘက်ကရဲဘော်တွေအားလုံးထိခိုက်သူမရှိပြန်လည်စွတ်ခွာနိုင်ခဲ့တယ်လို့ YNRF ရဲ့စစ်စင်ရေးတာဝန်ခံတယောက်ကပြောပါရယ်။တပ်စခန်းတွေတိုက်ခိုက်ခံရတာနဲ့ပတ်သက်ပြီးထီလင်းမြို့ထွေအုပ်ရုံးနဲ့ရဲစခန်းတွေကို DPP ကဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူးခင်ဗျာ။မြန်မာစစ်တပ်ရဲ့လုပ်ရက်တွေကထိန်းချုပ်လို့မရတော့တဲ့နိုင်ငံကိုဖျက်ဆီးဖို့စူးစမ်းနေပုံပေါ်တယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ကသတိပေးလိုက်ပါရယ်။ဇွန်လ17ရက်ကကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရအထူးကိုယ်စားလှယ်တွန်အန်ဒရူးစ်နဲ့ဟန်နငါအမျိုးသားလုံခြုံရေးကောင်စီတို့တွေ့ဆုံချိန်မှာအခုလိုပြောလိုက်တာဖြစ်ပါတယ်။ဇန်နဝါရီလတုန်းကတရုတ်ရဲ့ချောင်းဝင်စစ်ဆေးမှုနဲ့ရရှိထားတဲ့မြန်မာနိုင်ငံမြောက်ပိုင်းကပြစ်ခတ်ရစဲရေးဟာလည်း
ကစားစီပြုတ်ပြတ်သွားခဲ့ပြီဖြစ်ပါတယ်။ဒါအပြင်စစ်အုပ်စုဟာတရင်တပ်ဖွဲ့တွေစစ်ဘက်ဆိုင်ရာအဆောက်အုံဆုံးရှုံးနေပြီးမြေပြင်စုံမိုးနယ်မြေတွေလည်းဆုံးရှုံးနေတယ်လို့တစ်ဖက်မှာလည်းဒီဆုံးရှုံးမှုအတွက်အရသာတွေကိုတုံ့ပြန်တိုက်ခိုက်ရမှာပြီးခဲ့တဲ့6လအတွင်းကျောင်းတွေစေယုံတွေဘာသာရေးဆောင်တွေကိုတိုက်ခိုက်မှုအရေအတွက်တိတိတသာတိုးလာခဲ့တယ်လို့လည်းပြောပါရယ်။တိုက်ပွဲတွေရပ်တန့်ကြပြီးတဲ့နောက်အခုသတင်းပတ်အစောပိုင်းကတရုတ်နိုင်ငံယူနန်ပြည်နယ်နဲ့ဆက်သွယ်ရမှာအဓိကကျတဲ့ကုန်သွယ်ရေးလက်မှတ်ကြီးတစ်ချက်ကနောင်ချုံမြို့ကိုတိုင်းဒေသလက်နက်ကိုင်အဖွဲ့တွေကသိမ်းယူခဲ့တယ်လို့ရှမ်းပြည်မြောက်ပိုင်းမှာလည်းပြီးခဲ့တဲ့လနောင်ပိုင်းကလေးကနှစ်ဖက်ထိုးစစ်ဆင်နေတာကြောင့်တိုက်ပွဲတွေလှုပ်လှုပ်ခက်ခက်ဖြစ်နေပါဗျ။ဒါအပြင်နိုင်ငံတော်မှာလည်းတိုင်းဒေသလက်နက်ကိုင်တပ်တွေဒေသခံပြည်သူ့ကာကွယ်တပ်တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲတွေပြင်းထန်နေပါဗျခင်ဗျာ။တိုက်ပွဲဖြစ်ပွားနေတဲ့ရှမ်းပြည်နယ်မြောက်ပိုင်းတန်ရန်မြို့ပေါ်ကိုဝါပြည်သွေးစည်းညီညွတ်တပ်မတော် UWSA တပ်တွေအင်အားအလုံးရင်းနဲ့ဇူလိုင်17ရက်နေ့မှာဝင်ရောက်လာတယ်လို့မြို့ကန်တွေကပြောပါတယ်။ဝါတပ်ဖွဲ့တွေစစ်ကားတွေနဲ့အင်အားအပြည့်စုံတန်ရန်မြို့ရဲကိုရောက်လာပြီးမြို့ပတ်ပတ်လည်ကိုလည်းဝါတပ်တွေဖြန့်ထားတယ်လို့တန်ရန်မြို့ကန်တူကပြောပါတယ်။တန်ရန်မြို့နယ်နဲ့ UWSA ထိန်းချုပ်ထားတဲ့နယ်မြေဟာတန်လွင်မြေပဲချပါတယ်။အခုလိုတန်ရန်မြို့ပေါ်ကိုဝင်ရောက်လာတာဟာစစ်ကောင်စီတပ်နဲ့ညှိနှိုင်းပြီးဝင်ရောက်လာတာလို့လည်းမြို့ကန်တွေကမှသတင်းတွေထွက်ပေါ်နေပါတယ်။စစ်တပ်ကတန်ရန်ကိုကာကွယ်ပေးဖို့အတွက်ဝါတပ်ကိုအကူအညီတောင်းလို့ရောက်လာကြတာလို့သတင်းတွေထွက်နေပြီးစစ်တပ်ကတန်လွင်မြေကုထရာအထိဝါတပ်တွေကိုသွားကြိုလာတယ်လို့မြို့ကန်တူကပြောပါတယ်။ဝါတပ်ဖွဲ့တွေတန်ရန်မြို့ပေါ်ရောက်လာတဲ့ကိစ္စနဲ့ပတ်သက်ပြီးဝါပြည်သွေးစည်းညီညွတ်တပ်မတော် UWSA ဘက်ကိုမင်းမြတ်မှု DPP ကဆက်သွယ်နေစေဖြစ်ပါတယ်။လက်ရှိ2029ဆင်းစေဒုတိယလိုင်းမှာတန်ရန်မြို့နယ်မိုင်းရမြို့နယ်မှာပြစ်ခတ်တိုက်ခိုက်မှုတွေဇက်တိုက်ဖြစ်ပွားနေပါတယ်။ပြီးခဲ့တဲ့2029ဆင်းစေပထမလိုင်းမှာရှမ်းပြည်နယ်မြောက်ပိုင်းဝါကိုပိုင်အုတ်ချွခွင်းရတိုင်းပူပန်နဲ့ပန်လုံမြို့ကို2024ဇန်နဝါရီ5ရက်ကတော်လိုင်းပူပေါင်းတပ်တွေဝင်ရောက်တိုက်ခိုက်ခဲ့ပြီး UWSA ဝါတပ်ဖွဲ့ကိုပြန်လည်လွှဲပြောင်းပေးရခဲ့ပါတယ်ခင်ဗျာ။ဒီပါကိုဆေးလွတ်ထားတဲ့မြန်မာလူသမားရဲ့ကိုယ်ရေးချက်လက်ကိုပေးပို့ဖို့ပြက်ကွက်နေတဲ့ဒီပါအလောက်ကိုင်အေဂျင်စီ400နီးပါးရှိပြီးအခုလိုပြက်ကွက်တဲ့အေဂျင်စီတွေကိုလိုင်စင်ယာယီပိတ်သိမ်းရေးယူမယ်လို့စစ်ကောင်စီလူသမားဝန်ကြီးဌာနကသတိပေးထားပါတယ်။အေဂျင်စီတွေကိုဆေးလွတ်ခဲ့တဲ့လူသမားကိုယ်ရေးအချက်လက်ပေးပို့ဖို့စစ်ကောင်စီကညွှန်ကြားထားတာဖြစ်ပြီး2023ဧပြီလကနေဒီဇင်ဘာလအထိပေးပို့ဖို့ပြက်ကွက်တဲ့အေဂျင်စီ388ခုရှိတယ်ဆိုပြီးနာမည်စင်းတဲ့တကွအကြေညာထားတာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့ပြပရအလို့သမားတွေရဲ့ကိုယ်ရေးအချက်လက်ကိုဇွန်လကစပြီးအေဂျင်စီတွေစီကနေတောင်းယူနေတာဖြစ်ပြီးတော့အထူးသဖြင့်အလို့သမားကမိသားစုစီတရားဝင်ငွေလွှဲမလွှဲသိရှိဖို့နဲ့တရားဝင်ငွေပေးပို့ဖို့ဖိအားပေးနေတာလည်းဖြစ်ပါတယ်။အလို့သမားတွေငွေလွှဲဖို့ကိစ္စအေဂျင်စီတွေကိုကြက်မှတ်ခိုင်းနေလို့ဘေးကျန်တဲ့ချက်တွေဖြစ်နေကြတာလို့ပြပအလို့ကန်အေဂျင်စီလုပ်ငန်းရှင်တူကပြောပါတယ်။လက်ရှိမှာပြပကိုအလို့သမားဆေးလုပ်ခွင့်အကျိုးဆောင်လိုင်စင်ရယူထားတဲ့အေဂျင်စီ980နီးပါးရှိတဲ့ထက်ကစီအန်ပေးပို့ဖို့ပြက်ကွက်တဲ့အေဂျင်စီ400လောက်ရှိတာကြောင့်စုစုပေါင်းအေဂျင်စီရဲ့3ပုံ2ပုံဟာစီအန်ပေးပို့ဖို့ခက်တွေ့နေတာလည်းဖြစ်ပါတယ်။ပြပကိုဆေးလွှတ်ထားတဲ့အလို့သမားစီအန်တွေကိုမှတ်တမ်းတင်ထားပြီးမိသားစုလွယ်ပို့ငွေကိုပြန်ပို့တာရှိမရှိစီစစ်နေပြီလို့ဆိုပါရယ်။အေဂျင်စီတွေအနေနဲ့အလို့သမားတွေကိုဆေးလွှတ်ရုံနဲ့မကဘဲမိသားစုစီငွေလွှဲပို့အောင်ကြက်မှတ်ဆောင်ရွက်ဖို့ကိုလည်းစစ်ကောင်စီအလို့သမားဝန်ကြီးကပြီးခဲ့တဲ့ရက်ပိုင်းကပြုလုပ်တဲ့ပြပအလို့ကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအသင်းMOEAA ရဲ့နှစ်ပတ်လည်အစည်းအဝေးမှာပြောကြားခဲ့ပါတယ်ခင်ဗျာ။မြန်မာပြည်တွင်းမှာလက်တလောဖြစ်ပေါ်နေတဲ့ဘဏ်ငွေထုတ်ယူရခက်ခဲနေတဲ့ပြဿနာကြောင့်ငွေသားအသုံးပြုလိုသူတွေအနေနဲ့ပြင်ပမှာ100ခန်းလုံးကနေ300ခန်းလုံးအထိအမြတ်ပေးပြီးငွေသားထုတ်ယူနေရတယ်လို့ဘဏ်ဝန်ဆောင်မှုအသုံးပြုသူတွေစီကနေသိရပါတယ်။ဇွန်လ1ရက်နေ့မှာစစ်ကောင်စီကဘိုးဘဏ်တက်မှတ်ချက်ကိုကျော်လွန်ပြီးအင်အားချင်းငွေထုတ်ချေတဲ့ပြည်တွင်းပန်ခုနှစ်ပန်းကိုအရေးယူမယ်လို့ကြေညာချက်ထုတ်ပြန်ပြီးပြည်တွင်းပန်လုပ်ငန်းကဏ္ဍအပေါ်စိုးရိမ်ပူပန်နေတဲ့လူတွေကဗန်တွေကနေအငွေတွေပြန်လည်ထုတ်ယူလာကြတာပါ။အငွေထုတ်ပေးယူမှုတွေများလာတာကြောင့်ဗန်တွေကလည်းငွေသားထုတ်ယူမှုပေါ်ကန့်သက်ခဲ့ကြပါတယ်။အဲ့ဒီနောက်အရေးတကြီးငွေသားလိုအပ်ချက်ရှိနေသူတွေနဲ့ဗန်လုပ်ငန်းတွေအပေါ်စိုးရိမ်မှုရှိနေသူတွေကပြင်ပမှာယာကိုင်းတော့အမျက်ပေးပြီးငွေသားထုတ်ယူလာကြတာဖြစ်ပါတယ်။ထုတ်ချင်တဲ့သူများနေတော့မျှပြီးတော့ပဲလဲပေးတယ်လို့digital ငွေကြေးဝန်ဆောင်မှုလုပ်ငန်းလောက်ကနေသူတူကပြောပါရယ်။ပုဂ္ဂလိကဘဏ်တွေမှာအရင်က special bank account ဆိုရင်မိမိထည့်သွင်းထားတဲ့ပမာဏအတိုင်းငွေသားထုတ်ယူနိုင်ပေမဲ့လက်ရှိမှာတော့ special bank account မှာကိုတစ်နှစ်ကိုငွေသားကျပ်5သိန်းကနေ10သိန်းအထိသာအများဆုံးထုတ်ပင်နေတဲ့အပြင်ငွေထုတ်ယူလိုသူများတဲ့အတွက်တစ်ရက်ကိုငွေ5သိန်းရဖို့တောင်ခက်ခဲနေတယ်လို့ဘဏ်ဝန်ဆောင်မှုအသုံးပြုသူတွေကပြောပါရယ်။ပ
ပေါကလီကဘန်တစ်ခုရဲ့တာဝန်ရှိသူတွေကဘန်တွေမှာငွေသားထုတ်ယူမှုကန့်သတ်လိုက်ခြင်းကစစ်ကောင်စီဘိုးဘန်ရဲ့ညွှန်ကြားချက်ရမဟုတ်ပဲငွေထုတ်ယူသူတွေများလုံးနဲ့အတွက်ဘန်တွေကကိုယ်ပိုင်မှုနဲ့ကန့်သတ်လိုက်ကြတာဖြစ်တယ်လို့ပြောပါရခင်ဗျာ မွန်ပြည်နယ်ရင်းမြစ်နယ်မော့ကနင်ကျွရအုပ်စုကွမ်ကျွရကရဲတပ်ဝဲအမှတ်10ပြည်တော်စုလမ်းပေါ်မှာစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်သားတွေကိုတော်လိုင်းပူးပေါင်းတပ်ဖွဲ့တွေကဂျာဖြတ်တိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီတပ်သား9ယောက်သေဆုံးပြီး3ယောက်ဒဏ်ရာရရှိခဲ့တယ်လို့မွန်ပြည်သက်ပါတီဆရာနာရှင်တိုက်ဖြတ်ရေးအဖွဲ့ MNSP ADC ကနေသိရပါတယ်။အင်အား100လောက်နဲ့စစ်ကြောင်းထိုးနေတဲ့ခလာယာ106နဲ့ အမတ်3.9%ပူးပေါင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတော်လိုင်းပူးပေါင်းတပ်တွေကဇွန်လ9ရက်ညနေ9:00ခွဲလောက်မှာဓားဖြတ်တိုက်ခိုက်ခဲ့တာကြောင့်နိုင်ဝက်ကြတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်3ယောက်သေဆုံးတာကိုမျက်မြင်တွေ့ခဲ့ရပြီးနောက်ထပ်စုံစမ်းတဲ့အချိန်မှာ2ယောက်ထပ်သေခဲ့တဲ့အတွက် 9ယောက်သေပြီး3ယောက်ဒဏ်ရာရရှိခဲ့တာလို့ MNSP ADC ရဲ့ပြောရေးဆိုခွင့်ရှိသူနိုင်ပညာမုံကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေက 40မမ80မမလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်ခတ်ခဲ့ပြီး40မမကြီးတလုံးဟာတော်လိုင်းတပ်ဖွဲ့တွေကြားရောက်ခဲ့ပေမဲ့မပေါက်ကွဲခဲ့တာကြောင့်တိုက်ခိုက်မရှိခဲ့ဘူးလို့ JPDF တာဝန်ခံဗိုလ်ရန်နိုင်ကပြောပါတယ်။တိုက်ခိုက်မှုကိုတော့ MNSP AD ရေးပြည်သူ့ကာကွယ်တပ်ဖွဲ့နဲ့တောင်ညိုစစ်ကြောင်းတို့ကပူးပေါင်းဆောင်ရွက်ခဲ့တာလို့သိရပါတယ်ခင်ဗျာ။ဇွန်လ11ရက်ညနေ3နာရီလောက်ကတနင်္သာရီတိုင်းရေပြည်မြို့နယ်နဲ့ဒဝင်မြို့နယ်မှာ စစ်ကောင်စီတပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့ကားတွေကိုဂျားဖြတ်တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်9ယောက်သေဆုံးပြီးလက်နက်ခဲယမ်းတွေရရှိခဲ့တယ်လို့ရေပြည်ပြည်သူ့ကာကွယ်တပ်ဖွဲ့ YPPDFC ကသိရပါတယ်။ရေပြည်မြို့အခြေစိုက်ခမရလေယာခွန်တပ်ရင်းကနေထွက်ခွာလာတဲ့ရဲဝဲဝစ်စင်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်မောင်းနှင်လာတဲ့ဟိုက်ချက်ရင်ကိုရေပြည်မြို့အဝင်ဂျေးတဝဲအမှတ် 10ပြည်တော်စုလမ်းမပေါ်မှာဂျားဖြတ်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။ရမောင်းနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်သေဆုံးပြီးအမျိုးသမီး1ယောက်ဒဏ်ရာရရှိခဲ့က MH3 တနက်တလက်ကြီးပေါလေးခုကြီတရ950တောင်းနဲ့ပုံတလုံး30ရမိခဲ့တယ်လို့ဆိုပါတယ်။မောင်းနေတဲ့ကားကိုပြတ်တဲ့အချိန်ရမောင်းသေဆုံးပြီးကားပေါ်လိုက်ပါလာတဲ့အမျိုးသမီးကဒဏ်ရာရရှိတာကြောင့်တော်လိုင်းတပ်ဖွဲ့တွေကလူခွင့်ရေးကိုလေးစားလိုက်နာတယ်ဆိုတာသိစေချင်လို့ပြန်လွတ်ပေးလိုက်ပြီးကားကိုပါဒီတိုင်းထားခဲ့တယ်လို့ရေပြူပြည်သူ့ကာကွယ်တပ်ဖွဲ့ပြန်ကြားတဲ့တာဝန်ခံကိုဖိုးချောကပြောပါ